ချစ်မလေးသားပါသမားပြည်သူညီကောင်မနှမများအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဟုတ်ကဲ့ပါအခုဆိုတော့ကျွန်တော် entertainment celebrity news အစီအစဉ်ကိုတင်ဆက်ဖို့အချိန်လေးကြားလို့လာပါပြီဟုတ်ကဲ့ပါရှင်ဒီစီစဉ်အောင်ဆိုရင်တော့အနုပညာရုံးကသတင်းကဏ္ဍအစွန်လင်ကိုစိတ်ဝင်စားကြတဲ့မိဘပြည်သူညီကောင်မနှမများအတွက်အနုပညာပန်းကင်းတဲ့သတင်းလေးတွေကိုလေးညှင့်ဆောင်လာပေးမဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါပေမဲ့ကျွန်တော်အစီအစဉ်လေးရပြည်တွင်းပြည်ပအနုပညာရှင်တွေလက်တော်လို့ရှာမှုတွေပင် Pride ကဏ္ဍတွေလည်းကိုလည်းတင်ဆက်ပေးလိုက်ရှိပါတယ်ဟုတ်ကဲ့ပါရှင်ဒါအပြင်နောက်ဆုံးရတဲ့အနုပညာရုံးကသတင်းအစွန်လင်ကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမိရဲ့ဒါဆိုကျွန်တော်အစီအစဉ်အခုပဲဆက်လိုက်ရအောင်နော်ဟုတ်ကဲ့ပါရှင်ဒါဆိုတော့ကျွန်တော်ရဲ့ Entertainment and Celebrity News ရဲ့အစီအစဉ်ကိုအခုပဲစတင်လိုက်ပါပြီရှင်မင်္ဂလာပါတော်တော်ကြီးဟုတ်ကဲ့ပါကျွန်မစီစဉ်လေးရပထမအဆုံးနေပြီပေါ့ပြည်မြေတည်နေလေးရွေးချယ်တာလဲဆိုလဲပြောရပြောအာအခုဒီစီစဉ်ကနေပြီပထမအဆုံးသတင်းတပုတ်အနေနဲ့ကကြတော့နိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးကြပါရရှင်ဟုတ်ကဲ့ပါနိုင်ငံတကာသတင်းတပုတ်ဆိုတော့ဘယ်လိုမျိုးသတင်းမျိုးလဲဗျာအာဘယ်လိုသတင်းမျိုးလဲဆိုတော့အရန်ကိုရဲ့ချစ်စရာကောင်းပြီးတော့အရန်ကိုနာမည်ကြီးတဲ့ country အဆိုတော်မာလီ Taylor Swift ဆိုတော့အားလုံးသိမဲ့ထင်ပါရဲ့ရှင်သူနဲ့ပတ်သက်တဲ့သတင်းကိုလည်းတင်ဆက်ပေးချင်တာဟုတ်ကဲ့ပါဒီ Taylor Swift ဆိုတော့ကျွန်တော်ပရိသတ်နဲ့ချစ်မြတ်နေတဲ့ဒီနိုင်ငံကျော်ကမ္ဘာကျော်ပေါ့ဗျာအနည်းငယ်တောင်းလဲပြတော့သူကတချင်းလေးရတယ်ပရိသတ်ရင်တော့တကယ်ကိုဆွဲနေစေတယ်ဗျာဟုတ်ပါတယ်ဒါပေမဲ့သူနဲ့ပတ်သက်ပြီးတော့နောက်တော့ဘယ်လိုမျိုးသတင်းလေးဆိုလဲနှိမ့်ဆက်ပြီးပါဦးဟုတ်ကဲ့ပါ Taylor Swift ဆိုတော့သူကအသက်ကတော့24နှစ်ပဲရှိပါသေးတယ်ဒါပေမဲ့သူ့ရဲ့အောင်မြင်မှုကတော့သူ့အသက်နဲ့တောင်မှအာဘလိုပြောမလဲမလိုက်ဖူးလို့တော့ပြောလို့ရတယ်နော်သူရဲ့အောင်မြင်မှုကြီးကအရန်ကိုပဲကြီးမားများပြားလို့မာရဲရှင့်ဟုတ်ကဲ့ပါသူကတော့ကက်ထရင်းဆိုတော့လို့လူသိများရမယ်သူကဒီတစ်ခါမှာပထမအုပ်ဆုံး pop guitar album ကိုလည်းသူကထွက်ခဲ့ဟုတ်ကဲ့ပါဒီ album ရဲ့နာမည်ကတော့1989လို့သူကပေးထားပါရဲရှင့်ဟုတ်ကဲ့ပါဒီ1989 era ဆိုတော့ကျွန်တော်ဒီ Facebook ပေါ့ထိတ်တန်နေရမှာတရင်6ပတ်ကြာဒီ podcast ရေခံခဲ့ရတဲ့ဒီ album တစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့ပါသူကဒီလိုမျိုးသတင်း6ပတ်ကြာပေါ်ပြခြင်းခံရတဲ့နောက်မှာဆိုရင်တော့သူ့ရဲ့ရောင်းချမှုအဆင့်ကအနည်းငယ်ကျဆင်းခဲ့ပြီးတော့ဒီဇင်ဘာလ24ရက်နေ့မှာဆိုတော့ထိတ်ဆုံးနေရာကိုပြန်လည်ပြီးတော့တင်ပိုင်နိုင်ခဲ့တာလည်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒီ album ဆိုတော့ကျွန်တော် Time Magazine ကနေပြီးတော့၎င်း album ပေါ့ Stoutter အကောင်းဆုံး album ဖြစ်ပေါ်ပြခြင်းခံခဲ့ရပါသေးတယ်ဟုတ်ကဲ့ပါဒီ album နဲ့ Taylor Swift ကဒီနှစ်မှာဆိုတော့ဂီတစုအများအပြားကိုလည်းစွတ်ခွနိုင်ခဲ့တာလည်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒါဆိုကျွန်တော်ဒီ1989 album နဲ့က Taylor Swift တည်ဆူထားတဲ့အချင်းနဲ့တပေါ်တော့ဖွင့်ပြပေးလိုက်မှာကောင်းလားဗျဟုတ်ကဲ့ပါရှင်ကဲဒီလိုစစ်ကိုချစ်ကြတဲ့ပရိသတ်များအခုပဲနားဆင်ကြည့်ရှုခံစားပေးကြပါအောင်ရှင်ကတဲ့ဆိုရင်ဒါဆိုရင်တော့အခုဒုတိယမြောက်သတင်းတပုတ်အနေနဲ့ကတော့ဘယ်လိုမျိုးသတင်းမျိုးပြပြပေးဖို့အတွက်ရွေးချယ်ထားလဲဟုတ်ကဲ့ပါကျွန်တော်ဒုတိယတပုတ်ရွေးချယ်ထားဆိုရင်တော့ကျွန်တော်ဒီပီတွဲဆိုတော့တပုတ်ဖြစ်တဲ့သူကဆိုတော့ဗျာကျွန်တော်ဒီမျိုးလုံးချက်တစုံတရာဆိုတာနဲ့ပရိသတ်လက်ခုတ်တံအများကြီးဗျာသိမ့်ပနိုင်ခဲ့တဲ့အဆိုတော့တပုတ်ပါဒါဆိုရင်တော့နီနီခင်ဇော်ဆိုတာကတော့အားလုံးကသိမယ်လို့ထင်ပါတယ်ရှင့်ဟုတ်ကဲ့ပါသူကဆိုတော့ကျွန်တော်ပရိသတ်ရဲ့ဒီရင်ထဲကိုဆွဲပြဲဆောင်လို့သူရဲ့တခြင်းတွေကိုတကယ်အကောင်းဆုံးပုံစံနဲ့တည်ဆိုပြီးတော့သူက MTV ရတယ်တကယ်ကိုရိုက်ကွက်တယ်ပေးစတိုရီဘုတ်တွေကအရောကောင်းတယ်ဗျာဟုတ်ကဲ့ပါဒီမျောလင်းချက်တစုံတရာဆိုရင်ဒီတခြင်းအားဆိုရင်လည်းပြိသက်တွေကအရန်ကိုပဲနှစ်သက်ပြီးတခဲနဲ့ကိုပဲအားပေးခဲ့တဲ့အခြေအနေပါဟုတ်ကဲ့ပါဟုတ်ပါပါဒီတခြင်းအားဆိုရင်တော့ဒီတခြင်းအရာဆိုရင်တော့ဒီ Mario Evan ဖြစ်ပြီးတော့ဒီ Mario Evan နဲ့လာဆိုရင်တော့ဒီတခြင်းကောင်းနေရတယ်အများကြီးရှိသလိုနောက်တော့
ตัวอ่อนเนี่ยจอจาเกะที่ทะเชนเนี่ยแหละอายไปบ่ได้โอเคว่ะตัวดิเทมมาสนอมาริโอทะเชนสุดแล้วยังเอาตัวตะเล็กๆนี่เนี่ยย้ายทายเอ็มดีวีอะไรอย่างกูก็ก้าวมาได้อ่อเมื่อนี้จะตรงตัวอย่างส่วนเนี่ยตัวตะเกะโอเวโหอ่ะนี่ดิปันลีปันพี่ว่าดิตัวตะเกะตัวเยปองซันลีก็อย่างกูก้าวลูกไอ้เจ๊เปปาปาลีเนี่ยตัวโพทาเลยที่ไปใช่โอเคว่าดิเอ็มดีวีแล้วนะส่วนเนี่ยตัวสึกขันซาจัดดีอยู่ดิปองลีพอพี่ว่าดิทะเชนนี่มา ปองสลายทางส่วนนั้นตะเกียบจีดูกองเลยเนี่ยเข้าไปนี่นี่คือเราสร้างประเพณีตะเกียบเอาไว้มีมิวจะจับนั่นเราประเพณีเนี่ยแต่กองเนี่ยแต่นี่อาจารย์ก็เว้นนัดทางลงกองเนี่ยปองแฟมยูเนี่ยมีได้ชอบยีปีนี่เนี่ยตุ๊กยาวเลยพี่ไปเขาก็มีได้จะจบแล้วซีซั่นนี้ก็ที่เมื่อเรื่องจะส่งที่อาเซียนเชนเนลเพื่อนพี่เนี่ยที่มาดูตัวนี้ตัวเล็กเดินสลายกองเลยเนี่ยโอเคว่าเช่นถ้าสนับมีบ้าปีนี้อะคุณสลับพี่ยอดชูซ่าจิชุน่าเซนไป
ไล่ปานเนอันเนยเลยมะเปซุกินแลมิเปซิอะเฉยไหนที่ชะนาจินเซยะฮาเปจวยเววาเลอนาแกมะมองไมเนเลเวดีบวาเดเลตวยเผยเนเปียวลินเจตซอลียามะปาวินมาเลเบซะกาดายิมะเปียวเล ကျော်လွန်နိုင်မိခက်ခဲရယင်တဲ့ကမြတ်တရားနဲ့မျော်လင့်ချက်တစ်စုံတရားမပါဝင်ပါနဲ့ဘေးဆက်ကားသာယင်မပြောမဲကျော်လွန်နိုင်မိခက်ခဲရယင်တဲ့ကသစ္စာတရားနဲ့ဘေးဆက်လာချင်းရခါကရှုံးလေ ยองจีดารมซอมโลซามาเนอันเนเยเลมยาบเซซุกเคลนเนเปเปเซอะเชไนทีชานาเจนเซเยฮาเปจวยเววาเลอะนากะมยามมองไมเนเลเววีบวาเดเลตวยเจเทเนยองลินเจตซอมดียามะบาเวมาเลเบซะกาดายิมมาเปียวเม จนได้ก็มิตรตาเตียเนี่ยเหมือนจะจะส่งเรียมาปาวินมาเลยเป็นสัญญาณเป็นยังได้ก็เปลี่ยวไปจนลงในมีแค่แค่ได้จนได้ก็สาดยาเนี่ยอะตองอะเลไม่ใช่ยังได้บ่อะตองอะเลไม่ใช่ยังได้บ่ก็อย่าอยู่ต่อเปลี่ยนมาแค่ ဟုတ်ကဲ့ပါမမကြီးဆက်လက်ပြီးကျွန်တော်တို့အစီအစဉ်လေးရောပေါ့နောက်ထပ်တစ်ပုံးနေပြမလိုမျိုးလူပြတဲ့တဲ့မျိုးရွေးချယ်တာလည်းဆက်လက်မိတ်ဆက်ပြီးပါဟုတ်ကဲ့ပါမမကြီးဆက်လက်ပြီးကျွန်တော်တို့အစီအစဉ်လေးရောပေါ့နောက်ထပ်တစ်ပုံးနေပြမလိုမျိုးလူပြတဲ့တဲ့မျိုးရွေးချယ်တာလည်းဆက်လက်မိတ်ဆက်ပြီးပါ ဟုတ်ကဲ့ပါဒီတစ်ခါမှာဆိုရင်တော့နိုင်ငံတကာကဒီ
ဟုတ်ကဲ့ပါနိုင်ကကအမြင့်ဆုံးဝင်ဝင်မှာဆိုတော့ဘယ်လိုမျိုးဇာတ်ကားလဲဗျာဟုတ်ကဲ့ပါဒီဇာတ်ကားရဲ့နာမည်ကတော့ The Hobbit The Battle of Five Armies ဆိုတဲ့ဇာတ်ကားပါရှင်ဟုတ်ကဲ့ပါ The Hobbit ဇာတ်ကားဆိုတော့ကျွန်တော်ဒီတော့ဒီပေါ့ဒီအပိုင်းနှစ်ပိုင်းတော့ပေါ့ငါးကားမြောက်ထွက်ရှိခဲ့ပြီးဒီဇာတ်ကားဆိုတော့ကျွန်တော်ဒီတတိယမြောက် The Hobbit ဇာတ်ကားလည်းဖြစ်ပါတယ်ဟုတ်ကဲ့ပါပထမပိုင်းကတော့ The Hobbit An Expedited Journey နဲ့ဒုတိယပိုင်းအောင်ဆိုတော့ Desolations of Smaug ဆိုတဲ့ဒီဇာတ်ကားနှစ်ကားရဲ့အပြီးမှာပေါ့နော်ဒါကတတိယမြောက်ထွက်ရှိလာတဲ့ဇာတ်ကားပါရှင်ဟုတ်ကဲ့ပါဒီဇာတ်ကားဆိုတော့ကျွန်တော်ရိုက်ကူမှုကုန်ကျစရိတ်အနေနဲ့ပေါ့ဒေါ်လာတန်150ကျော်ကုန်ကျခံရကူတာပြီးတော့ပြန်လည်ရရှိတဲ့ရုံငွေအနေနဲ့ကတော့ဒေါ်လာတန်6000ကျော်တော့ပြန်လည်ရရှိထားပါတယ်ဟုတ်ကဲ့ပါရှင်ဒီဇာတ်ကားဆိုရင်တော့ဒီဇင်ဘာလ18ရက်နေ့မှာအမေရိကမှာရုံတင်ပြသခဲ့တာဖြစ်ပြီးတော့ပြပြချင်းအပတ်မှာပဲနံပါတ်1နေရာကိုရောက်ရှိခဲ့သလိုအခုဒုတိယဘက်မှာဆိုရင်နံပါတ်1နေရာကနေမစင်းသေးပဲနဲ့နံပါတ်1နေရာရဲ့တရဖူကိုတိတ်ပိုက်ထားနိုင်တဲ့ဇက်ကားကောင်းတကားလေးဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒီဇက်ကားလေးရဲ့ဒီဇက်ညုံနေရာဆိုရင်ကျွန်တော်တကယ်ကိုမှကောင်းပုံပါတယ်ဗျာဟုတ်ရဆိုသူလူမှုလေးတွေနေထိုင်ရပေါ့တောင်ယူတို့ငကားတက်ကြီးကဝေရဖြစ်စီတဲ့ခါမှာဆိုရင်သူတို့အဖွဲ့နှဖွဲ့ရကွဲသွားပြီးတော့အဲ့အချိန်မှာပဲသူရဲ့ခေါင်းဆောင်တအုပ်ဖြစ်တဲ့ပေါ့ဒီမိုးစိမ်ဝေးနေအဖွဲ့ရိုင်းမှာရှင်းသွားခဲ့ပါတယ်တည်ဆုံးသွားတဲ့အချိန်မှာဆိုရင်သူတို့နှစ်ဖွဲ့ကပေါင်းစည်းပြီးတော့ဒီငကားတက်ကြီးကိုပြန်လဲတိုက်ခိုက်တဲ့ပုံစံတကယ်တော့ဝင်လို့ရှောင်ဗျာဇက်ကူတက်ဆက်ထားဗျာအရောက်လည်းမိုက်ပါလေဟုတ်ပါတယ်သူတို့ဒါပထမရှေ့နှစ်ကားတော့ပေါ့နော်သူတို့ရတာတိုက်ပွဲမဖြစ်သေးအခုဒါတတိယပိုင်းသူက The Hobbit ရဲ့နောက်ဆုံးဇာတ်ကားလို့ပဲပြောအောင်ပါပေါ့နော်ဒီတစ်ပိုင်းမှာဆိုတော့သူတို့ကအပီပြင်းတိုက်ခိုက်ကြမယ်သူတို့အပီပြင်းချကြမယ်အရန်ကိုကြည့်လို့ကောင်းတဲ့ 3D animation ဇာတ်ကားပါရှင့်ဟုတ်ကဲ့ပါဒါဆိုကျွန်တော်ရဲ့အစီအစဉ်လေးပြီးတော့ဒီဇာတ်ကားလေးကိုဖွင့်ပြပေးလိုက်မကောင်းလားဗျာဟုတ်ကဲ့ပါဒါဆိုတော့ဒီအစီအစဉ်ကနေပြီးဒီဇာတ်ကားရဲ့ trailer လေးကိုနည်းနည်းလားအမြင်လေးခန်းစားကြည့်လိုက်ကြအောင်လားနော်Thorin, you gave a promise. You brought upon them only ruin and death. You've won the mountain, is that not enough? Now, we defend it. I came to reclaim something of mine. This was the last move in a master plan. A plan long in the making. These bats are bred for one purpose. For war. Leave Sauron to me. Bilbo is right. You cannot see what you have become. Everything I did for them. You started this. You will forgive me if I finish it. When faced with death, what can anyone do? I will not hide. When others fight our battles for us! You have but one question to answer. How shall this day end? ကဲတော့ဆိုရင်အခုနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကဘယ်လိုသတင်းမျိုးရွေးချယ်ထားလဲဟုတ်ကဲ့ပါကျွန်တော်နောက်ထပ်သတင်းပုဒ်အနေနဲ့ရွေးချယ်ထားတာဆိုတော့ကျွန်တော်မြန်မာတိုင်းနိုင်ငံလုံးကအရေးကိုစိတ်ဝင်စားနေရဗျာသတင်းတစ်ပုဒ်ထပ်မံရွေးချယ်ထားပါတယ်ဒါဆိုရင်ဘယ်လိုမျိုးသတင်းမျိုးပါလဲဟုတ်ကဲ့ပါဒီသတင်းကဆိုတော့ကျွန်တော်မကြာသေးမီချိန်ကပါဗျာဒီဇင်ဘာလ28ရက်ကကျင်းပပြုလုပ်ထားတဲ့မြန်မာရုပ်ရှင်ထူးခြားဆုပေးပွဲကျင်းပဆိုတော့ကျွန်တော်ဒီရုပ်ရှင်မြင်ကွင်းနေပြည်သူ့အကယ်ဒမီရရှိခဲ့တဲ့ဒီပညာရှင်တွေစကားသံတွေကိုပေါက်ဆွဲပြီးတင်ဆက်ပေးတာပါဗျာ။ဟောဒါဆိုရင်တက်သွားဒီတစ်ခါမှာဆိုရင်တော့ဒီအကယ်ဒမီတုန်းကမြင်ကွင်းတွေရဲ့သူတို့ရဲ့စကားသံတွေရဲ့ပြီးတော့အကယ်ဒမီရပြီးတော့သူတို့ Sky Star Hotel မှာညသာစာဝတ်တင်တာကိုလုပ်တယ်လေ။အဲ့ရဒါမြင်ကွင်းပုံရိပ်တွေရောအကယ်ဒမီရပြီးတဲ့သူတွေရဲ့အရင်ခုံတဲ့စကားသံတွေရောအပျော်စကားသံလေးတွေပေါ့နော်ထပ်မံပြီးတော့တင်ဆက်ပေးမှာပေါ့။ဟုတ်ကဲ့ပါဒီနေ့မှာဆိုတော့ကျွန်တော်တို့ဒီစကားဒေမိုစကား6ခန်းရွေးချယ်ရမှာဆိုရင်တော့ကျွန်တော်တို့ဒီစု6စုကိုရောရွေးချယ်ပြီးတော့ပေးရတော့ပါလေ။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါအမေမပြရပရိသတ်တွေအားလုံးကလည်းစိတ်ဝင်တစားနဲ့ဒီပွဲကြီးကိုပေါ့နော်စောင့်ပြီးတော့ကြည့်ရှုခဲ့ကြတယ်အခုထပ်မံမျိုးမျိုးရဲ့ဒီစစ်စင်းကနေပြီးတော့မကြည့်ရသေးတဲ့မိဘပြည်များအတွက်သူတို့ရဲ့ဒီအကယ်ဒမီမရခင်ကသူတို့ရင်ခုန်တန်လေးတွေရဲ့အကယ်ဒမီရပြီးတော့သူတို့ရဲ့
ပြောင်းလဲသွားတဲ့သူတွေအပြော်စကားစံလေးပေါ့နော်ပရိသတ်ကြီးတွေနဲ့ထပ်မံပြီးတော့ရှုစားကြည့်ရှုခံစားနိုင်ကြသည်ကိုအတွက်မြို့တော်ဒီစီစဉ်ကနေပြီးထပ်မံပြီးတော့သတင်းပေးပြီးတင်ဆက်ပေးကြပါမယ်။ဟုတ်ကဲ့ပါဒါဆိုအခုပဲကြည့်ရှုပေးကြပါဦးခင်ဗျာ။ဟုတ်ကဲ့ပါရှင်။အကယ်ဒမီကအင်အားဖြည့်စေသလိုကျွန်တော်ကိုချစ်ကြတဲ့အားပေးကြတဲ့ပေးသက်တွေရဲ့အားပေးမှုကကျွန်တော်တို့အတွက်ပိုပြီးခွန်အားဖြစ်စေပါတယ်။ကျွန်တော်ရဲ့အားပေးတဲ့ပေးသက်တွေအတွက်ကိုကျွန်တော်မှာအစွမ်းရှိစလောက်ဆက်ပြီးတော့ကျွန်တော်ကြိုးစားအောင်ပါပါ။ဒီကတော့ပျော်နေရပေါ့။အင်အားဖြစ်စေပါတယ်။ကိုယ့်ကိုယ်ကိုလည်းယုံကြည်မှုပိုတိုးသွားတာပေါ့နော်။ရင်ခုန်တာတော့ရင်ခုန်တာပေါ့နော်။ဒါပေမဲ့အကိုမရခင်တော့ပူဆိုးပါတယ်။မရခင်တော့ဘယ်လိုခေါ်မလဲ။နေလို့မရထိုင်လို့မရပေါ့နော်။အဲ့လိုလည်းမရစားလို့လည်းမရပါဘူး။အဲ့လိုရင်ခုန်ပါတယ်။တော့အဲ့ဒီရဲ့ခံစားချက်ကိုလည်းအကူပေါ့နော်။ဘယ်လိုလဲဆိုတော့အကူတော့စကားတင်နေလဲပါအောင်မှာ။အကူကိုယ်တိုင်ကလည်းဒီ nomination နဲ့မပါအောင်မှာအကူဒီလိုရင်ခုန်ခွင့်ရမှာလေ။အဲကြောင့်မလို့အဲ့ဒီရင်ခုန်တန်းကိုလည်းအကူကြည်ကြည်နက်နက်ကြီးလက်ခံခဲ့တာပါ။အရင်ကရင်ခုန်ခဲ့တာပါ။ဟာ။တခါတည်းကျတော့ဒီရုပ်ယူပြီးတော့အိမ်ပြန်သွားပါတော့။ဖေတို့မေတို့ကြော့ပြီးတော့ပြန်သွားပြီးတော့လည်းဒီရုပ်တင်ထားပြီးတော့ကိုကိုအိမ်မက်လူလူဘာလူလူငါဒီရုပ်ကြီးရလာတာဟိုးဟိုးလာမနေ့တော့လေအော်အေးဒါရခဲ့တာပဲပေါ့နော်ကိုရခဲ့တာပေါ့အဲ့လို feeling လေးပေါ့နော်ဟုတ်ကဲ့မနေ့ကအပြော်ရဒီနေ့တတိပြောနေတော့မှာပဲရှင့်ပရိသတ်ကမခိုင်လေးကိုဟိုးရင်ကလေးကပေးထားတယ်ဆိုတော့လေအဲအခုတော့တကယ်ရပြီပေါ့နော်အဲ့အတွက်မခိုင်ဟိုအရင်တော့ကလည်းစူးစမ်းပါတယ်ဆက်ပြီးတော့ပရိသတ်အတွက်စူးစမ်းမှာပေါ့ဒီနေ့ရေငုံတန်လေးကတော့ဘာပဲပြောပေါ့နော်ဟိုဒါတော့ဒီနေ့ပီတိစာရနေပေါ့မနေ့ကတော့တကယ်ဘယ်လိုပြောမလဲကိုရာမန်းလည်းမသိမရာမန်းလည်းမသိဘူးဆိုတော့လေနည်းနည်းလေး worry လည်းရှိတယ်တချို့ tension လေးတွေတော့ရှိတာပေါ့နော်ရာဝါပြီးတဲ့အချိန်မှာလည်းဟိုပျော်တယ်ဆိုတဲ့ပျော်တယ်ဟိုဘာဖြစ်သွားမှမသိပဲနဲ့ဘာဖြစ်သွားမှမသိလိုက်တာအဲ့ဒီတင်းကောအမှန်တိုင်းပြောတာဟိုစေမမတက်စကားပြောတော့တော့ဘာမှလည်းစီထားတာမျိုးဒီတိုင်းပဲပြောချလိုက်တာလေမနေ့ရတဲ့စာရင်ဒီနေ့ကပို့ပြီးတော့ပေါ်တော့ဒီစုရတဲ့ PD ကိုပို့ပြီးခံစားရတဲ့လူတွေအကိုအတွက်တော့ဒါဟာအကိုကြည့်တိုင်းဟာငါဒီတဲ့ပို့ပြီးစူးစမ်းမယ်စူးစမ်းမယ်ဆိုတော့အချိန်တိုင်းတတိပေးဖို့ပို့အတွက်အချက်ပြတင်ကြတာတခုဖြစ်မှာပါဘာလို့ဆိုတော့ငါ့ကိုယုံကြည်ရဲ့ပေးသက်တဲ့ပြည်သူလူတို့ကရောရုပ်ရှင်အတိုင်းဝိုင်းအောင်ငါ့ကိုထူးညွန်းတဲ့လူတွေလို့သတ်မှတ်ထားတယ်အဲ့သတ်မှတ်တာနဲ့ညီအောင်ငါနေရမယ်ငါရဲ့အမှုပြထုတ်ကုန်နေရအဲ့ဒီအဆင့်ကိုရောင်းရမယ်ဆိုတော့အချက်ပေးနေတဲ့တင်ကြတာတခုဖြစ်ကိုပြန်မှတ်ယူပါတယ်မင်္ဂလာပါ2005တီးပြီးတဲ့ကရုပ်ရှင်နဲ့ပတ်သက်လို့မတီးဘူးဒီ MRD ပါပဲတီးနေတာကို့အစီအစဉ်မဲ့ကို့ခြေပြင်းပဲလုပ်နေတာလေနောက်တခြားအပြင်မှာ series တီးနေတယ်ပေါ့ဒါမျိုးပဲ2005ရဲ့မတီးတဲ့ဥစ္စာ၈နှစ်ကြာတဲ့ခါမှာ2013မှာဒီကောက်ကိုတီးတော့တွန့်ချလိုက်တာပေါ့ချစ်ကလေးစားပါတောင်းရပြီသူများညကျွန်တော်တို့အခုတင်ဆက်ပေးကြတာဆိုတော့ကျွန်တော်ရဲ့ entertainment celebrity news အစီအစဉ်လေးပြော့နိမညာတင်ကန်တာဆောင်းလွှဲစားလဲတင်ဆက်ပေးခဲ့ပါလိမ့်ဟုတ်ကဲ့ပါရှင်ဒီတစ်ပတ်မှာဆိုရင်လည်းပြည်ရင်းပြပအတွင်ညာရဲဝန်ကတင်ကန်တာအစုံလင်ကိုပြပပြများအနေနဲ့အစုံဝစားစရာကောင်းတဲ့တင်လေးတွေကိုကောက်နှုတ်ပြီးရွေးချယ်တင်ဆက်ပေးကြတာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒါပြန်နောက်ရက်နောက်ပတ်တွင်မှာဘယ်လိုမျိုးနိမညာတင်လေးကဝေးရမြားယူထားမလဲဆိုတာပြပသူများလဲဆက်မြတ်တရှိပေးကြပါဦးခင်ဗျာဟုတ်ကဲ့ပါကျမတို့ရဲ့ဒီ entertainment and celebrities news ရဲ့အစီအစဉ်ကိုတော့အပတ်စဉ်တင်လာပုံထူးနဲ့တောက်ကြနေတယ်မှာထုတ်လွှင့်တင်ဆက်ပေးနေဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ရက်ဒီမှာဆိုရင်လည်းဒီစီစဉ်ကိုဆောက်မြောက်ကြည့်ရှုအားပေးကြပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်ဒီကနေ့အစီအစဉ်တော့ဒီမှာပဲခਿੱတရရနာခွင့်ပြုပါခင်ဗျာဟုတ်ကဲ့ပါအခုလိုမျိုးရှုစားကြည့်ရှုအားပေးနေကြတဲ့မိဘပြည်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ပါတယ်ရှင်စုံလီယာမပါဝင်ပါလေပေးဆက်ကားသာရမပြောမယ်ကျော်လွန်နိုင်မခက်ခဲရိုင်းရှင်တဲ့ကမြတ်တာတရားနဲ့မျောလင်းချက်စုံလီယာမပါဝင်ပါလေပေးဆက်ကားသာရမပြောမယ်Don't let me get carried away. You're the one that's at the end of the line.